ထောက်ကိုရာရှိဆယ်ရှစ်မှာရှင်နန်ဇီရီကပုံမှန်ပြန်ဖြစ်လာရကတဲ့ပြပြချင်းတဲ့ကိုကြားဆင်လာပါတယ်ရှင်နန်ဇီရီကြောင့်လာခင်ရင်ဘာဆက်ဖြစ်မယ်ဆိုတာကို ပနီဆိုလာပီတူရီကတည်တည်ကြကြမသိပါဘူးနိုင်ငံခြားရှင်နဲ့ကမ်ဘရီတွေကအစိုးရခုမိခိုနေရတယ်ပီတူများစုကတော့တမိုးမြင့်တက်နေစေဖြစ်တဲ့နိုင်ငံပိုင်ငွေကြေးကိုမိခိုနေရပါတယ်နိုင်ငံသွင်းမှာရှိတဲ့အလုပ်များစုကတကယ်တမ်းကွန်ထရိုးလုပ်မှုကိုတိုးတက်စေတာမျိုးမဟုတ်ဘဲနဲ့အစိုးရအမိန့်နဲ့ဖန်တီးထားတဲ့အလုပ်တွေဖြစ်နေပါတယ်အရှင်းအချင်းတွေအရာဥပဒေတွေဟာအစိုးရလုပ်ငန်းတွေကိုထောက်ပံ့င
အရှန်ဂူရီကိုပါစတင်သုံးဆွဲရပြအစိုးရကကင်တွေ့တဲ့ PDVSA အောက်မှာလေပတ်နေတယ်။ရှင်းနဲ့ထုတ်လို့ရလုပ်ငန်းစုကအရှန်ဂူရီကိုတမရန်ကထုတ်ယူသုံးဆွဲတယ်ပေါ့ဗျာ။နိုင်ငံစီပေါ်ရင်ဟမပြတ်စီဖို့တော့အရှိပါခဲ့တဲ့ရင်းနှံရှောင်းရကောင်နေရှားခဲ့တဲ့ဒေါ်လာတွေကလည်းပဲတဖြည်းဖြည်းချင်းနဲ့ကိုရှောင်းနေပါတယ်။ဗနီဆိုလာငွေဖိုလီဗာက1983 February 18မှာတန်မိုးကျဆင်းပါတယ်။အဲဒီနေ့ကိုတော့ဗနီဆိုလာမှာကန်စုံမမောင်ကြားတဲ့နေ့လို့ခေါ်ပေါ်တယ်ဗျာ။နိုင်ငံတွင်းသုံးနေတဲ့ကုန်ပစ္စည်းအများစုကနိုင်ငံကြကနေတွင်းရတာဖြစ်တဲ့အတွက်ကြောင့်နိုင်ငံငွေတန်ဖိုးကျဆင်းသွားတာနဲ့တပြိုင်တည်းအချိန်နည်းငယ်တွင်းမှာပဲနေစဉ်ဆောင်ဝယ်နေရတော့အခက်အခဲဖြစ်လာပါတယ်။အစိုးရကကြောက်လန့်ပြီးနိုင်ငံသားငွေတွေနဲ့လှည့်လည်တာကိုရှော့ချဖို့အတွက်နိုင်ငံပိုင်ငွေကြီးကိုထိန်းချုပ်တဲ့ဥပဒေတွေလုံနည်းတွေကိုပြဋ္ဌာန်းပါတယ်။နိုင်ငံငွေကြီးဖိုလီဗာစ်ကိုဒေါ်လာနဲ့လှည့်လည်တဲ့နှုန်းကိုလည်းအစိုးရကတရားဝင်နှုန်းတွေကိုသတ်မှတ်ပါတယ်။အဲ့လိုလုပ်ငန်းတွေကိုထိန်းချုပ်ဖို့အတွက်ရီကာဒီလိုခေါ်တဲ့ငွေလဲလဲမှုဆိုင်ရာတာဝန်ခံအဖွဲ့ကိုတာဝန်ပေးပါတယ်။တရှိချင်မှာရောဗနီဆိုလာကနိုင်ငံတကာကိုမိခုအားကူးနေရပြီဖြစ်ပါတယ်။ရှင်းနံစည်းတွေထိုးကြနေတဲ့ရွေအဲ့လိုပဲဖြစ်နေမှာဖြစ်တယ်ဗျ။ငွေကြေးတန်ဖိုးဖောင်းပွားမှုကစတိုက်ဖြစ်လာပါတယ်။ဗနီဆိုလာနိုင်ငံသားအများစုကသူတို့ရဲ့ငွေကိုမကင်ချင်တော့ဘူးဗျ။မဖြစ်လို့လဲဆိုတော့ငွေတန်ဖိုးကတရပြည့်တရချာချာလာလို့ပဲဖြစ်တယ်ပေါ့ဗျာ။အချိန်နှီးဆုံးနေတဲ့အချိန်မှာငွေလွှဲနှုန်းကိုလည်းနှုန်းတွေတက်မလိုက်တဲ့အတွက်ကြောင့်အချင်းပြတ်ချစားမှုလက်ပေးမှုနဲ့ပေါင်ကူဈေးကွက်တွေပုံမှန်များပြားလာပါတယ်။အစိုးရဝန်ထမ်းတွေကပေါင်ကူဈေးကွက်မှာအမေရိကန်ဒေါ်လာကိုပေါင်စည်းတိုင်ရောင်းချပြီးတော့မှအမြန်ဆုံးတွေကိုယူရဲဗျအစားတောက်ကုန်တွေကိုတော့နှုံးတွေတတ်မှတ်ထားတဲ့အတွက်အစားတောက်ရှာပါမှကြောက်တဲ့သူတွေကအလူချက်ဝဲယူပါတယ်အစားတောက်တွေနဲ့ကုန်ပစ္စည်းတွေရှားနေပေမဲ့သူတို့ကိုနှုံးတွေတတ်မှတ်ထားတဲ့အတွက်ကြောင့်ဗျအခုမှရှိတဲ့ပတ်စံတွေဝဲယူပြီးအိန္ဒိယနိုင်ငံတွေကိုပြန်လည်ရောင်းချပါတယ်တနိုင်ငံလုံးရဲ့စီးပွားရေးအခြေအနေဟာ1989မှာဆေးရခိုင်နှုန်းတွေကိုကျုပ်သွားပါတယ်ဘက်စတ်တုံးကပေးခဲ့တဲ့ကတိအတိုင်းမလုံးနိုင်တော့ပဲနဲ့စီးပွားရေးမပြိုကွဲအောင်လို့စီးပွားရေးနဲ့ပတ်သက်တဲ့တင်းကျပ်တဲ့ policy တွေကိုချမှတ်ပါတယ်သူအနေနဲ့နိုင်ငံကတင်နေတဲ့အကျိုးတွေကိုပြန်မဆက်တော့တာမျိုးရကာတီကိုဖျက်သိမ်းခဲ့တာမျိုးစင်းနှုံးနှုံးသိတတ်မှတ်တာကိုဖျက်သိမ်းတာမျိုးဓာတ်ဆီဆေးကိုမြှင့်တင်တာမျိုးလူမှုဖွံ့ဖြိုးရေးလုပ်ငန်းတွေမှာတုံးတဲ့ငွေကိုလျှော့တာမျိုးစားရွက်ကိုလုံခြုံပြီးတော့မှကူစားပါတယ်သူလုံခြုံတဲ့အချိန်မှာပဲနိုင်ငံငွေကြီးတန်မှုက60ရာခိုင်နှုန်းတိကိုရော့ချသွားတယ်ဗျဓာတ်ဆီဆေးကလည်းနှစားတက်ပါတယ်အဲ့ဒါကြောင့်ပဲဗျစနားပြတ်မှုတွေဖြစ်ဖြစ်တထန်ဖြစ်ပေါ်လာပါတယ်စစ်ဘက်ကနေနေတဲ့အခါမှာလူရှာပေါင်းများစွာတိကိုတေဆုံးနေဗျ1981ကနေ1989အထိစီယမ်မွေးတင်မှုအညွန်ကိန်းနဲ့ရှောင်းနေတဲ့ဗင်နီဆွဲလာနိုင်ငံသားပမာဏဟာစစ်စားတီတိုးတက်လာပါတယ်။နောက်ဆုံးမှာတော့ဗျာဗင်နီဆွဲလာအစိုးရမှအချင်းပြတ်ချက်ဆမှုအတော်ကိုစိုးနေပြီဆိုတာသိတာလာတယ်ဗျာ။အရင်ကင်တွေကတဲ့သမရတွေဟာအချားနီးကနေဝင်ငွေများစွာကိုရရှိပါတယ်။နိုင်ငံခြားကုမ္ပဏီတွေကလည်းရီကာဒီကိုလက်ထိုးပြီးတော့မှအကျိုးမြတ်ရအောင်မြတ်ထုတ်ပါတယ်။ဗင်နီဆွဲလာအစိုးရအဆက်ဆက်ဟာရင်းနှီးရောင်းချလို့ရတဲ့ငွေတွေကိုစူးစမ်းပြီးတို့ပေါ်အောင်လုံးတင်နေဆိုတဲ့စီးပွားရေးအမြင်မရှိပါဘူး။ဒါပေမဲ့သူတို့ကခက်ချက်ချင်းကင်တွေတက်တဲ့သူတွေကိုအားကိုးပါတယ်။အဲ့ဒါကြောင့် 1992 February မှာဒီမိုကရေစီနည်းချက်ကြရွေးချယ်တင်မြှောက်ထားတဲ့အစိုးရကိုနာမည်သိမကြီးတဲ့လှီတီးတတတယောက်ကဦးဆောင်ပြီးတော့မှအာဏာသိမ်းတဲ့အခါအားလုံးကအာရဝန္တာအားပေးတယ်ဗျ။ဒါပေမဲ့ 1992 အာဏာသိမ်းမှုကအလုပ်မဖြစ်ပါဘူး။အဲ့ဒီတုန်းကလှီတီးတတဖူကိုချာဗတ်ကဖန်ဆီးခံရပေမဲ့ဆင်းရဲနှံပါသူတွေအတွက်ကတော့အချင်းပြတ်ချစားနေတဲ့အစိုးရကိုတိုက်ဖြတ်တဲ့သူတယောက်ဖြစ်တယ်လို့မြင်ကြတယ်ဗျ။နောက်ထပ်တောင်းယူတဲ့သမရဖြစ်တဲ့ Rafael Cadira လက်ထက်မှာတော့သူအနေနဲ့လူနည်းချက်တာခွင့်နဲ့ပြန်လည်လွတ်မြောက်ပါတယ်။နောက်ထပ်6နှစ်အတွင်း Venezuela စီးပွားရေးကအချင်းနှီးဆိုးတွေကိုဆိုးလာတယ်ဗျ။အထင်းကမရှိတာမို့လို့ဘဏ်လုပ်ငန်းတွေပါအထိနာပါတယ်။နိုင်ငံလုံးရဲ့ GDP ရဲ့စတိတ်ရာခိုင်နှုန်းဆုံးရှုံးနေ။ဘူဂျက်ဖောက်ဖောက်မှုနှုန်းက100ရာခိုင်နှုန်းအထိကိုရှိလာပါတယ်။အပြောင်းလဲတွေကိုပြုလုပ်ဖို့လွန်လာပြီးလို့အကုန်လုံးကမြင်လာကြတယ်ပေါ့ဗျာ။အရင်ကအာဏာသိမ်းဖို့ကြိုးစားခဲ့တဲ့ Chavez ကနိုင်ငံရေးလောကမှာနာမည်ရလာတယ်ဗျာ။1998မှာသူဟာရွေးကောက်တင်မြှောက်ခံခဲ့ရပြီးဆယ်စုနှစ်ပေါင်းများစွာအချင်းပြတ်ချစားခဲ့တဲ့စနစ်ကိုပြပြပိုကတိပေးတယ်ဗျာစီးရတဲ့မီတာစုအတိုင်းဝန်ကမွေးဖွားလာတဲ့ချာဗက်စ်က1980ကာလတွေမှာလဝဲရှင်းပျောက်ကြားတွေကိုတိုက်ခိုက်ခဲ့တဲ့စစ်ဘက်မှပေါ်ဝင်ခဲ့တဲ့သူတစ်ယောက်ဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်းမှာတော့လဝဲရှင်းအဖွဲ့တွေကိုတနာလာပြီးတော့မှဗျာသူနဲ့အမြင်ချင်းတူတဲ့အရာရှိတွေကိုစုတယ်ဗနီဆွဲလန်းကဆိုရှယ်လစ်အစိုးရလုံလာပြီးတော့သူကယူဆတယ်သူအနာရလာချိန်မှာဗနီဆွဲလန်းနိုင်ငံသားတဝက်ခန့်စီးရမွေးတင်မှုနဲ့နေထိုင်နေကြရပြီဖြစ်ပါတယ်အချင်းပြတ်ချစားမှုကလည်းအရန်ကိုအင်အားကြီးရဗျာမညီမျှမှုတွေကလည်းပို့ပြီးတော့မှဆိုးရပါတယ်ချာဗက်စ်ကဒီမိုကရေစီကိုယုံကြည်တယ်မက်ဆစ်စင်ကာလာမှာ
သူဟာပုဂ္ဂလိကပိုင်ဆိုင်မှုကိုထိခိုက်အောင်လုပ်မှာမဟုတ်ဘူးလို့ကတိပေးတယ်။အဲ့ဒီအချိန်မှာသူဟာကျူဘာကဖက်ဒရယ်ကက်စထရိုနဲ့အတော်ကိုအဖွဲချနေတာဗျ။ကက်စထရိုရဲ့85နှစ်ပြည့်မွေးနေ့ကိုလည်းတက်ရောက်ပါတယ်။အပြောင်းလဲလုပ်ချင်နေတဲ့ပီတူရီရဲ့ဆန္ဒအတိုင်းချာဖက်စ်ကအခြေခံဥပဒေကိုပြန်လည်ပြင်ဆင်ဖို့ကတိပြုတယ်။သူရဲ့မဟာမိတ်တွေနဲ့ပြည်နယ်လွှတ်တော်ကိုဖန်တီးတယ်။သူကနိုင်ငံကို Bolivarian Republic of Venezuela လို့နာမည်ပြောင်းတယ်။ Bolivarian Revolution လို့ခေါ်တယ်။ပြည်ပြန်ပြောင်းလဲမှုတွေကိုစတင်ပြုလုပ်တယ်။2001မှာသူကဥပဒေအတ49ကိုပြဋ္ဌာန်းတယ်အစိုးရကိုမြေရေစိတ်ချသိမ်းယူဖွယ်လုံးပိုင်ခွင့်တွေကိုပေးလိုက်ပါတယ်အဲဒါအပြင်ရေနံထုတ်လုပ်ရေးလုပ်ငန်းတွေကလည်းပဲနိုင်ငံအစိုးရကဩစာအာဏာပိုရှိလာမယ်ဥပဒေတွေကိုထပ်မံပြဋ္ဌာန်းပါတယ်အရင်အစိုးရပိုင်း PDVSA ဟာနိုင်ငံရေးဩစာတရားမှုကင်းလွတ်တဲ့အဖွဲ့ဖြစ်တယ်ဗျာတဟာနိုင်ငံအတွက်အရေးကြီးလိုအပ်နေတဲ့နိုင်ငံခြားငွေနဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေလာရောက်လှုပ်ကန့်ခြင်းလာအောင်ပြုလုပ်ထားတယ်အစီအမံတစ်ခုပဲဖြစ်ပါတယ်ဒါကပြဗနီဆွန်လာရဲ့ရင်းနှံထုတ်လို့ရေးကအစိုးရပိုင်လိုနာမည်တက်ထားပြီးမဲ့ပုဂ္ဂလိကထိချုပ်မှုအောက်မှာရှိနေတယ်လို့တော့ပြောလို့ရပါတယ်ဒီလိုပုံစံမျိုးကဗျနိုင်ငံတော်တကယ်ကိုအကျိုးရှိတာဗျရင်းနှံတူဖို့ရေးလုပ်ငန်းတွေကိုပြည်သူပိုင်သိမ်းပြီးကြတဲ့ကအရှိန်တန်သွားခဲ့တဲ့အဲ့ဒီကဏ္ဍဟာဒီလိုမျိုးပြပြပြောင်းလဲမှုတွေပြုလုပ်ပြီးမှရင်းနှံထုတ်လို့မှုတိုးတက်လာပါတယ် PTVSA ရဲ့လုံပိုင်ခွင့်ကိုတိကထိချုပ်တဲ့သူတွေကအစိုးရစီကနေဗျကုမ္ပဏီအနေနဲ့ပေးရတဲ့ငွေကြေးနည်းနည်းလေးပဲရှိအောင်လုပ်ထားပါတယ်Chavez ကဒါကိုလုံးဝနှစ်သက်တာမျိုးမရှိဘူးဗျ။အဲ့ဒါကြောင့်ပဲသူကကမ်ပဏီရဲ့ပုံအဖွဲ့ကိုသူရဲ့လူရင်းတပည့်တွေနဲ့တဖြည်းဖြည်းချင်းအစားထိုးပါတယ်။အဲ့ဒီလူတွေကရင်းနှီးတူဖို့ရေးလုပ်ငန်းနဲ့ပတ်သက်ပြီးအတွေ့အကြုံတော့မရှိပါဘူး။နားလေတကြွနဲ့အခြေခံလုံတာအများစုကအစိုးရအနေနဲ့သူတို့စွတ်ဖတ်တာကိုအတဲတန်ကန့်ကွက်တယ်ဗျ။နောက်ပိုင်းမှာတော့အာနာသိမ်းဖို့ဒီကိုချိုးပန်းလာပါတယ်။သူကနှစ်ရက်ပဲအာနာလက်လွတ်ခဲ့ရတယ်ဗျ။ဒါပေမဲ့ဘာမှအခြေအနေမထူးခြားပါဘူး။အဲ့ဒါကြောင့်ပဲ PTVSA အလုပ်တမထောင်ပေါင်းများစွာဟာတပိတ်ပေါက်တယ်လို့ကြေညာတယ်။ရင်းနှီးထုတ်လုပ်မှုကနှစ်လားအထိကိုရပ်တန့်သွားပါတယ်။အမေရိကန်နေတဲ့ဆိုင်ဆိုရှယ်ခွင့်ရတဲ့ငွေပမာဏကအမေရိကန်ဒေါ်လာဘီလီယံပေါင်းများစွာရှိနေမယ်လို့ခန့်မှန်းထားပါတယ်။ချာဖက်စ်ကအရှုံးမပေးဘဲနဲ့ဗျအလို့သမားစုစုပေါင်း2သိန်းလောက်ထိကိုအလို့ဖြုတ်ပါတယ်။သူတို့ကနိုင်ငံရန်သူနံပါတ်1ဖြစ်တဲ့ကိုတတ်မှတ်လိုက်တယ်ဗျ။ရင်းနှီးထုတ်လုပ်ရေးလုပ်ငန်းမှာပြဿနာတက်နေတာကိုသိသွားတဲ့ပြည်သူတွေကသူတို့ရဲ့ငွေ Volivars ကိုနိုင်ငံခြားငွေတွေနဲ့အလူရက်ကိုလဲလှယ်ပါတယ်။ချာဖက်စ်ကငွေလဲနှုန်းကိုပြန်လည်ထိန်းချုပ်တယ်။ Ricardi နဲ့ပုံစံတူနာမည်ပဲပြောင်းထားတဲ့ Cardi V ကိုဖွဲ့စည်းတယ်။ဝတီပပမှုကိုထိန်းချုပ်ဖို့အတွက်ကုန်စင်းတို့ထိန်းချုပ်တာတွေဖန်တွေကိုအရေးပါတဲ့စမှုလုပ်ငန်းတွေနဲ့အပီတူတွေကိုအတုံးတုံးတက်တက်တာနဲ့ထုတ်ချေးဖို့စားရတွေကိုပြုလုပ်ပါတယ်ငွေကြေးဖုံဖော်မှုတော့အတော်ကိုစိုးနေတယ်လို့နိုင်ငံတွဲကုန်ပစ္စည်းတွေဟာအစိုးရရဲ့ထိန်းချုပ်မှုကြောင့်ဈေးတက်တာနေတဲ့အတွက်ဗီနီဇွန်လာပီတူတွေဟာဘဏ်ကနေပတ်စံချီးပြီးတော့မှပစ္စည်းတွေကိုအလူရံဝယ်တယ်ဗျဒါပေမဲ့အဲ့ဒီအချိန်တွေကိုထိန်းချုပ်နိုင်ခဲ့တယ်ဗျ1980ကလားတွေတုန်းကလို့မဟုတ်ပဲ2000ပြည့်နှစ်ဝင်းကျင်လောက်မှာရင်းနှံဈေးတွေကပြန်တက်ပါတယ်။အဲဒီအချိန်တုန်းကဖွံ့ဖြိုးတိုးတက်မှုမြင့်မားလာတဲ့တရုတ်လိုနိုင်ငံတွေကတန်းကျင်းနေတဲ့ရင်းနှံလိုကွန်ပျူတာတွေလိုအချက်မြင့်မားလာပါတယ်။2008မှာရင်းနှံဈေးဟာ6ဆလောက်ထိကိုတက်တယ်ဗျ။1950နဲ့1980ကာလတွေတုန်းကကြုံခဲ့ရတဲ့တင်ငန်းစာတွေကိုချာဖက်စ်ကတင်ငန်းစာယူခဲ့ဖို့မရပါဘူး။ရင်းနှံရှောင်းလိုပေါပေါတိုးပြီးရှားလာတဲ့ဝင်ငွေတွေကိုစူးစောင်းပြီးရင်းနှံဈေးကျချိန်မှာနိုင်ငံအတွက်သုံးစွဲဖို့စုထားရမယ့်အစားသူရဲ့ဆိုရှယ်လေးလုပ်ငန်းစဉ်တွေတော့အဲဒီငွေတွေကိုအရန်သုံးပါတယ်။သူကမရှင်တို့နာမည်ပေးခဲ့တယ်လူမှုဖွလုံရဲ့ပရိုဂရမ်အများအပြားကိုအကောင့်ထဲပေါ်တယ်။စီယန်နောပါသူတွေအတွက်အစားစရာနေစရာနဲ့အလုတ်ကင်ဖန်တီးပေးပါတယ်။ချူပါကဆောင်ဝယ်ထောင်ကနန်းအထည်ကိုလည်းပဲခေါ်ယူအလုတ်ခန့်အပ်ခဲ့တယ်ဗျ။သွင်းကုန်တွေကတော့အရင်လိုပဲစည်တက်တာလာတယ်။ငွေစည်းစိမ်မှုကလည်းအရင်လိုပြန်လည်လေပတ်ပါတယ်။ဖနီဆိုလာပီတူတွေအတွက်ကတော့သူတို့ရဲ့လူနေထိုင်မှုဘဝဟာချာဗက်စ်ရဲ့လက်အောက်မှာတိုးတက်လာခဲ့တယ်လို့ယူဆပါတယ်။အဲဒါကလည်းအမှန်ပဲဖြစ်တယ်ဗျ။ထုံးစံတိုင်းပဲသူတို့ဟာအစိမ်းကံပြစီရစ်ကိုပြန်ဝယ်တာ။အနောက်နိုင်ငံထုံးကားကောင်းစားကြီးတွေကိုဝယ်စီးတာ။ဒက်စီကိုအချွေနဲ့ပေါပေါလုံးလုံးဝယ်ယူတာတွေကိုပြန်လည်ပြုတ်လုလာပါတယ်1980ရွှေခွင့်လိုနေ့တွေကပြန်လည်ဖြစ်လာတယ်ပေါ့ဗျာချာဖက်စ်က 21st century socialism လို့ခေါ်တဲ့စီမံကိန်းကိုဆက်ပြီးတော့မှအကောင့်တွေဖော်ပါတယ်မကြခင်မှာပဲသူကစမှုလုပ်ငန်းကြီးတွေကိုနိုင်ငံပိုင်သိမ်းတယ်နိုင်ငံခြားကုမ္ပဏီတွေကိုလည်းအခွန်အတုပ်တွေကောက်တယ်အဲ့ဒါနဲ့တပြိုင်တည်းသူကရက်စက်တဲ့ neoliberal အရင်းရှင်တွေကိုစစ်ကြညာပြီးလို့ကြီးညာပါတယ်အရင်ခေတ်ကစီးပွားရေးလျော်နေကြဆင်ခဲ့ရတာရှင်နဲ့ရောင်းချလို့ရတဲ့ငွေကိုစီမံခန့်ခွဲမှုပိုင်းမှာအားနည်းချက်တွေရှိခဲ့လို့မဟုတ်ပဲနိုင်ငံခြားကရင်းနှီးတူဖို့ရဲ့ကုမ္ပဏီတွေရဲ့ရုံးမှမှုကြောင့်ဖြစ်တယ်လို့သူကဆိုပါတယ်။ဗနီဆွဲလာမှာအရင်ကဖြစ်ခဲ့တဲ့ငွေကြေးဖောင်းပွားမှုတော့ဟာစီးပွားရေးရဲ့ဖြစ်ရိုးဖြစ်စဉ်ပုံတွေတခုမဟုတ်ခဲ့ပဲအခြားနိုင်ငံတွေကဗနီဆွဲလာရဲ့ချမ်းသာမှုတွေကိုရော့ချသွားအောင်ခိုးယူတဲ့လုပ်ငန်းစဉ်တစ်ခုသာဖြစ်တယ်လို့သူကဆိုလာပါတယ်။ချာဖက်စ်ကွန်လွန်ပြီးနောက်ပိုင်းမှာဗနီဆွဲလာဟာရင်းနှီးကရရှိတဲ့ဝင်ငွေကိုပဲဆက်လက်မိခိုးရတယ်ဗျ။ရင်းနှီးရောင်းချလို့ရတဲ့အမြတ်ငွေရဲ့90%ခန့်တော့ဟာဗနီဆွဲလာအစိုးရကပဲရရှိပါတယ်။ဒါလို့ရရှိတဲ့အမြတ်ငွေကိုဘယ်လိုသုံးစွဲမယ်ဆိုတာကိုချာဖက်ဆွဆွဲခဲ့တဲ့နိုင်ငံခြားကရင်းနှီးထုတ်လုပ်ရေးကုမ္ပဏီတွေဟာညှို့ချခဲ့ခြင်းခိုင်းစေခဲ့ခြင်းမရှိပါဘူး။ချာဖက်နဲ့သူ့အရှိကသမရလုပ်ခဲ့သူတွေဟာနိုင်ငံစီးပွားရေးအရန်ကိုတိုးတက်လာတာကသူတို့ချမှတ်ခဲ့တဲ့ policy တွေကြောင့်လည်းမဟုတ်ပါဘူး။တန်းကရင်းနှီးဈေးကြောင့်ပဲဖြစ်တယ်ဗျ။ချာဖက်ကရင်းနှီးကရရှိခဲ့တဲ့ဝင်ငွေတွေကိုစုဆောင်းပြီးတော့မှတိုးပွားအောင်လုပ်ဆောင်နိုင်တာမျိုးမရှိပါဘူး။သူကအရင်လူတွေလုပ်ခဲ့တယ်လို့ပဲ
မထီရောက်တဲ့လူအများပြားခန့်ထားတဲ့အစိုးရပိုင်ဝန်ကြီးဌာနတွေကိုပဲတိုးချဲ့ပါတယ်။နိုင်ငံစီမောရေး policy တွေတိုးတက်အောင်ပြုလုပ်ခဲ့တာမျိုးမရှိသလိုသူကတိပေးခဲ့တဲ့စိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်အောင်လုပ်ခဲ့မယ်ဆိုတဲ့ရည်မှတ်ချက်လည်းအောင်မြင်မှုမရှိပါဘူး။ဒေါ်လာငွေစစ်စစ်မှုကိုထိကျုပ်ခဲ့တာမို့လို့ပေါင်ကူဈေးကွက်ဖြစ်ပေါ်လာစေတယ်ဗျ။နိုင်ငံခြားသားတစ်ယောက်က Venezuela ငွေဖြစ်တဲ့ Bolivars ကိုတရားဝင်ငွေနဲ့ဌာနတွေမှာအစိုးရလင်းလုံးနဲ့လဲမဲ့ဆိုရင်တစ်ဗိုလီဗာကိုဒေါ်လာ2000ကျော်ပေးရမှာဖြစ်ပါတယ်။မောက်ကူဈေးကွက်မှာတော့ဒေါ်လာ50ပဲပေါက်တယ်ဗျ။နိုင်ငံရဲ့ချားခရီးသွားမဲ့ဗနီဇွဲလားနိုင်ငံသားတွေကိုအစိုးရနှုံနဲ့တစ်ဗိုလီဗာကိုဒေါ်လာ2000လုံးနဲ့တစ်နှစ်တစ်ခါလဲလှယ်ခွင့်ပေးပါတယ်။သူတို့နိုင်ငံခြားကိုအထွက်ပြပြီးဘာမှမတုံးမဲ့ပို့တဲ့အမေရိကန်ဒေါ်လာတွေကိုအိမ်ပြန်တဲ့အခါမှာခိုးဝက်ပြီးတော့မှတည်လာတယ်ဗျ။ပြီးရင်မောက်ကူဈေးမှာပြန်လဲရောင်းချပါတယ်။ဒါဟာသူတို့ပုံမှန်ရှားနေတဲ့လားစာရဲ့ခုနှစ်ဆအထိကိုရှားနိုင်တယ်ဗျ။ငွေချေးဖောင်းဖွားမှုကအစာပေါင်းများစွာတက်လာတဲ့အခါအများစုကချင်းလုံးရသမျှလိုက်ချေးပြီးတော့မှဝယ်လို့ရသမျှလိုက်လံဝယ်ယူစုဆောင်ပါတယ်။ကြက်ဆက်ရမယ့်ချင်းရောက်တဲ့အခါမှာငွေချေးဖောင်းပွမှုကြောင့်ချေးထားတဲ့ငွေပမာဏကတန်ဖိုးမရှိတော့ပါဘူး။အစားအသောက်တွေရှားပါလာတဲ့အခါမှာသူတို့ကအီလက်ထရောနစ်ပစ္စည်းတွေကိုဝယ်ယူတယ်။ဒါကလည်းရှားပါကုန်တဲ့အခါမှာတော့အလားပါအတွက်ခွဲစိတ်မှုတွေကိုအလကားရှားသလိုလုပ်ပါတယ်။ငွေတန်ဖိုးတွေကျလာတဲ့အချိန်မှာအလားပါအတွက်ပြုပြင်မှုကပါနေတဲ့ယင်းနှမျိုးနဲ့မှတခုဖြစ်လာတယ်ဗျ။အဲဒီနောက်ပိုင်းမှာတော့အကြီးကျယ်ပြဿနာတက်ပါတယ်။2008မှာယင်းနန်ဈေးတွေတန့်သွားတယ်။2014မှာယင်းနန်ဈေးတွေထပ်မံထိုးကျတယ်။ဗနီဆွေလာဟာပြည်တွင်းမှာမထုတ်လုပ်နိုင်တဲ့အရာဝတ္ထုတွေအရင်းမြစ်တွေအစားတောက်တွေကိုတင်းတင်းနိုင်နာမျိုးမလုပ်နိုင်တော့ပါဘူး။သူတို့နိုင်ငံဟာ Saudi Arabia, Russia နဲ့ Norway လိုမျိုးစုဆောင်းထားတဲ့အရန်ငွေကြီးလည်းများများဆဆမရှိဘူးဗျာ။သူရဲ့စီးပွားရေးကလည်းပဲနေပင်ဆုံးမှာယင်းနှမျိုးနဲ့ထားတာမျိုးမရှိသလိုပြည်တွင်းစားသုံးမှုတွေဆန်းရိတ်ခါတောင်ထုတ်လုပ်နိုင်စွာမရှိပါဘူး။အဲဒါကြောင့်ဗနီဆွေလာစီးပွားရေးကအတော်ကိုကြာဆင်းနေဗျာ။လူတန်းပေါင်းများစွာကလည်းနိုင်ငံအတွင်းကနေထွက်ပြေးကြသလိုအများစုကငတ်မွတ်ပါတယ်2019မှာငွေချေးဖောင်းပွားမှုက65000ရာခိုင်နှုန်းအထိကိုရောက်ရှိသွားပါတယ်အမေရိကန်နိုင်ငံမှာလက်ရှိလူပြောများနေတဲ့အရန်ကိုစိုးရိမ်နေကြတယ်ငွေချေးဖောင်းပွားမှုနှုန်းက900ခန့်နှုန်းဖြစ်တယ်ဗျ Chavez ကိုဆက်ခံသူ Maduro ဟာလက်ရှိချိန်ထိနိုင်ငံကိုအုပ်ချုပ်ပါတယ်သူကလည်းပဲ Chavez ရဲ့မူတိုင်ပဲဆက်လက်လုပ်ကိုင်ပါတယ်နိုင်ငံမှာနည်းနည်းပဲကျန်တော့တဲ့ဒီမိုကရေစီကိုလည်းတဖြည်းဖြည်းချင်းနဲ့ကိုဖျက်သိမ်းနေဗျဖနီဆွေလာပီတူရဲ့ဘဝကတော့ဗျရင်းနဲ့မသွေးခင်တုန်းကဘဝ3-5ထက်ပိုပြီးတော့မှစိုးဝလာပါတယ်ဖနီဆွေလာဟာငွေတွေအများကြီးရှိရတဲ့နေဗျတီးချစနစ်တကျပတ်တုံးဆွဲခဲ့လို့ရှိရင်ဝငွေမရှိတာတက်ပိုဆိုးတဲ့ဆိုတဲ့ဥပမာကောင်းတစ်ခုဖြစ်လာတယ်ဗောဗျာဟုတ်ကဲ့ပါခင်ဗျာဒါကတော့ဗျဖနီဆွေလာနိုင်ငံဘာကြောင့်ငွေကြီးအကျက်တွေကြုံတွေ့နေရလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်အခုကြောင့်လည်းပတ်သက်ပြီးဗျတစုံတစ်ခုဖြည့်ဆွက်လို့ရင်တော့ comment ကိုဒါအကြောင်းလှမ်းခဲ့လိုက်ပါခင်ဗျာကျွန်တော်တို့ဗီဒီယိုကိုစမဆုံးတိုင်းကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ